စစ်ကောင်စီကအသက်18နှစ်ကနေ35နှစ်အတွင်းမှာရှိတဲ့နိုင်ငံသားတွေကိုအနည်းဆုံး2နှစ်မဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုစတင်ကျင့်သုံးတော့မှာဖြစ်တယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့ကကြေညာခဲ့ပါတယ်အဲ့ဒီလိုကြေညာချက်ထုတ်ပြန်ပြီးတလနီးပါးကြာချိန်မှာတော့လူငယ်တွေဟာနှိစရာတော်လိုင်းရေးတက်ဖွဲ့တွေစီဆက်သွယ်ပူပေါင်းတာတွေလှုပ်ဆောင်နေပြီးအညာဒေသကတော်လိုင်းရေးတက်ဖွဲ့တွေထံပူပေါင်းမှုတွေများပြားလာနေတယ်လို့သိရပါတယ်။ရေစကြိုမြို့နယ်နဲ့မင်းကြံမြို့နယ်တွေမှာအခြေစိုက်ထားတဲ့မင်းကြံဘလတ်တိုက်ကအဖွဲ့ထံတော်လိုင်းရေးတက်ဖွဲ့ဝင်တွေအဖြစ်ပါဝင်ဆောင်ရွက်ဖို့ပူပေါင်းလာတဲ့လူငယ်90ကျော်လောက်ရှိပြီးအခုအခါမှာစစ်တပ်ကစတင်ပို့ချနေပြီဖြစ်တယ်လို့အဖွဲ့ကောင်းဆောင်ပုံမိုက်ခဲကမြစည်းမကိုပြောပါတယ်။အဒီကတော့ဆက်တယ်ပဲဟောပါတော့လူငယ်တွေကတော့အပေါ်ကြီးလုပ်ပြောမယ်ဆိုရင်လူငယ်ကရာနဲ့ချီပြီးတော့ဆက်တယ်ပါတယ်လက်ရှိလောလောဆယ်မှာတော့လူကြီး50လောက်ကိုပဲလက်ခံထားတာဖြစ်ပါတယ်ဗျအခုလက်ရှိကျွန်တော်တို့ပတ်စင်ကိုပေးနေကြတာကျွန်တော်တို့ဘာလို့ရှိလဲကျွန်တော်50ဝင်းကျင်လောက်ရှိတယ်ဟောပတ်စင်တစ်ခေကတော့ဘာမှဖြစ်နေမသိဘူးအဲ့လောက်အဲ့ဝင်းကျင်မှာအဲ့ထက်ကျော်ဘူးပဲရှိပါတယ်တော်လိုင်းတက်ဖွဲ့တွေတန်းဆက်သွဲလာသူတွေထဲမှာစစ်ကောင်စီရဲ့လူအချို့လည်းပါဝင်လာခဲ့တာတွေရှိလို့နောက်ပိုင်းမှာလိုအပ်တဲ့အချက်လက်တွေကိုတေချာစီစစ်ပြီးမှလက်ခံထားတယ်ဖြစ်တယ်လို့ဘုံမိုက်ခဲကဆိုပါတယ်စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်တော်လိုင်းတက်ဖွဲ့တွေထံဆက်သွယ်လာသူတွေထဲမှာကာကွယ်ရေးတက်ဖွဲ့ဝင်ဖြစ်ချင်သူတွေရှိတယ်လို့စစ်မတိုက်ချင်တဲ့သူတွေကိုလည်းအတက်နိုင်ဆုံးကူညီဆောင်ရွက်ပေးနေတယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ခေါင်းဆောင်ကိုနေဦးကဆိုပါတယ်ဒီလိုမျိုးအဖွဲ့ကိုဝင်မှာပေါ့နော်အဲ့လိုမျိုးကူညီတယ်ဆိုတဲ့ဟာမျိုးထက်ပေါ့တခြားဝင်ကျင်တာပဲဖြစ်ဖြစ်မဝင်ကျင်တာပဲဖြစ်နေဒီစစ်ကောင်စီလက်အောက်မှာမထမ်းဆောင်ကြလို့မလို့ဆောင်ရပင်းရရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘက်ကဟိုကူညီပေးနိုင်တဲ့ကိစ္စမှန်ကြပါတော့။အဲ့အရမ်းလို့တွေပြီးတော့ဥစားပြီးတော့လုပ်ပြီးဆိုတယ်နော်။အတော့ကြာဟိုပြည်သူတွေနားလည်မှုလွဲမှာဆိုတာပါဗျ။တွေ့ရဆိုတဲ့ဟာကရှောင်းနေတိန်းနေဆိုလို့ရှိရင်လည်းဒီ PDF ကိုဝင်မအဆင်ပြေမှာဆိုတဲ့စိတ်မျိုးတွေလည်းမဖြစ်စေချင်ဘူး။အဲ့တော့သူတို့စိတ်နဲ့သူတို့ကတကယ်စိတ်ရောကိုယ်ရောပါလို့မလို့ဝင်ကျင်တဲ့ရဲဘော်ရဲဘက်စိတ်ဆိုလို့ရှိရင်တော့တမျိုးပေါ့ဗျ။အဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုစစ်ကောင်စီအန်တီကြောက်လို့မလို့ဝင်ရတဲ့ဆိုတဲ့ဟာမျိုးကြီးဆိုရင်လည်းအဆင်မပြေဘူး။အဲ့တော့ကြတော့ဘလို့ပုံစံအကူအညီလိုအပ်လေပေါ့ဗျ။လူအပ်တဲ့အကူအညီကိုပဲအဓိကထားပြီးအကူအညီပေးလိုက်တာများတယ်ဗျ။စကောင်စီလောက်မှာစစ်မှုမထမ်းခြင်းလို့နေရာဆုံးဒေသဆောင်ကလူငယ်တွေဟာတော်လိုင်းတက်ဖွဲ့တွေထံနေမျိုးစုံနဲ့ပူးပေါင်းလာနေတာလည်းဖြစ်ပါတယ်။မြင်းကြံမြို့နယ်မှာနေထိုင်ပြီးမြင်းကြံဘလတ်တိုက်ကအဖွဲ့ထံတော်လိုင်းရဲဘော်အဖြစ်ဝင်ရောက်လာတဲ့လူငယ်လေးတဦးပြောတာကကျွန်တော်တို့ကပြောရင်စစ်ကောင်စီဆက်ကျွန်တော်မဝင်ရင်းကြ။ဝင်ရောကျွန်တော်ကတောင်းကြလက်ရှိတယ်ကျွန်တော်ကအခုကျွန်တော်တို့မိသားစုလေကျွန်တော်ကနေကထောင်ချဘူးလေအဲ့အဲ့နိုင်ငံငါလာနေဆောင်ကြဘူးလေကျွန်တော်မိသားစုကြောင့်လည်းပါတယ်ကျွန်တော်မိသားစုနဲ့တောင်းစစ်ကောင်စီကဘာမှမတရားဆွဲဆွဲပြီးတော့ကျွန်တော်တို့ထောင်နေဖြစ်တာအဲ့အဲ့ကြောင့်ကျွန်တော်လည်းထောင်ချနေလာခဲ့ပါလေကျွန်တော်ဒီအခြေအနေမှာကျွန်တော်ရဲ့အတူတကယ်ချင်းကြောက်ရှိတာပေါ့သူကဒီဝန်ကိုဆက်တွေ့ပြီးကျွန်တော်ရောက်လို့ရောက်လို့စစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းဥပဒေကြောင့်တော်လိုင်းတက်ဖွဲ့တွေထံပူပေါင်းလာသူတွေများပြားလာလို့လူအင်အားတောင့်တင်းလာပေမဲ့တစ်ဖက်မှာလည်းစာနယ်ဇင်းကလိုအပ်ချက်နဲ့လက်နက်လိုအပ်ချက်တွေမြင့်မားလာတဲ့ပြဿနာတွေရှိနေပါတယ်။ဒါကြောင့်တော်လိုင်းတက်ဖွဲ့တွေအနေနဲ့စာနယ်ဇင်းကနဲ့လက်နက်ရရှိရေးပုံမှန်စ조사ရုံးကန်နေရတယ်လို့တော်လိုင်းတက်ဖွဲ့တွေကပြောဆိုထားပါတယ်ခင်ဗျာ။မြစီမ TV application မှာနေ့စဉ်နောက်ဆုံးရသတင်းတွေအထူးအင်တာဗျူးတွေစောင်းပါတွေဒါမကနိုင်ငံတကာရုပ်ရှင်တွေဇာတ်လမ်းတွဲတွေနဲ့အစီအစဉ်ကောင်းများစွာကိုတနေရာထဲမှာပဲကြည့်ရှုနိုင်ပါပြီ။ဒါကြောင့်မြစီမ TV application ကိုအခုပဲရယူလိုက်ပါနော်။